ကျွန်တော် npm ကိုကျွန်တော် set ထဲမှာစပြီးတော့ install လုပ်ပြီးတော့ကျွန်တော်အသုံးချဖို့အတွက်ဆိုရင်ကျွန်တော် install လုပ်လို့ရတဲ့နည်းလမ်းလေးတွေရှိပါတယ်အဲ့ဒီထဲမှာကျွန်တော်တို့ mac os မှာကျွန်တော်တို့ homebrew နဲ့စပြီးတော့ကျွန်တော် install လုပ်ကြည့်ရအောင်ပါအဲ့တော့ကျွန်တော် homebrew နဲ့ install လုပ်ဖို့အတွက်ကျွန်တော်အခုလောဆယ်ကျွန်တော် terminal ကိုအရင်ဖွင့်ထားအောင်မယ်ဟုတ်ပြီ terminal ထဲမှာကျွန်တော် brew install ကျွန်တော်တို့ပြီးတော့မှ notes လို့ပြောလိုက်ရင်ရပြီအဲ့တော့ proof install node လို့ပြောလိုက်ပြီဆိုရင်သူက node ရောကျွန်တော်တို့ npm node package manager ရောကျွန်တော်တခါတည်း install လုပ်ပြီးတော့မှာဖြစ်ပါတယ်အဲ့ကျွန်တော်ခဏလေးစောင့်မယ်ကျွန်တော်သူ့ကို install လုပ်နေတဲ့အချိန်မှာကျွန်တော် internet connection လေးတော့ကျွန်တော်လိုမှာဖြစ်ပါတယ်โอเคကျွန်တော်အခု install လုပ်ပြီးသွားပြီ install လုပ်ပြီးတဲ့အချိန်မှာကျွန်တော် npm ပထမဆုံး node ကိုရင် node version ဆိုရဲကျွန်တော်ရိုက်ကြည့်လိုက်တယ်ဟုတ်ပြီသူ့ရဲ့ version ထွက်လာပြီဆိုတော့ကျွန်တော် node install လုပ်ပြီးပြီပေါ့အဲ့တော့ကျွန်တော် npm -version ဆိုရဲကျွန်တော်ထည့်ရိုက်ကြည့်တယ် okay npm version မှာတစ်ခါထွက်လာပြီအဲ့တော့ဒါကိုကျွန်တော်တစ်ခါတော့ clear လုပ်လိုက်မယ်ဟုတ်ပြီကျွန်တော် clear လုပ်ပြီးသွားပြီဒီအချိန်မှာကျွန်တော်အခုကျွန်တော်တို့ install လုပ်လိုက်တဲ့ဒီ npm ရဲ့ config က node ရဲ့ config ကကျွန်တော်ဘယ်နေရာကိုရောက်နေတာလဲဆိုတော့npm config ကဘယ်နေရာရောက်နေတာဆိုတော့ကျွန်တော်တစ်ချက်လောက်ကြည့်ကြအောင်ပါ npm ကျွန်တော် config okay အဲ့ဒီမှာ config ထဲမှာ have ကိုကြည့်လိုက်တယ် okay အဲ့တော့ npm config have ကိုကြည့်လိုက်ပြီဆိုရင် npm config ထဲမှာ set ရှိတယ် get ရှိတယ်အဲ့ဒီမှာကျွန်တော် npm config ထဲကကျွန်တော်တို့ get ထဲကကျွန်တော် preface ပေါ့သူ့ရဲ့ npm node ရဲ့ npm package ရဲ့ package တွေကိုကျွန်တော်ဘယ်မှာလမ်းကြောင်းကဘယ်နာပေးထား user တွေက local ထဲမှာတော့ပြီးတော့ကျွန်တော်ပေးထားတာတွေ့အောင်ဖြစ်ပါတယ်အဲ့တော့ကျွန်တော် user တွေက local ထဲတကယ်တမ်းကအဲ့ folder အောက်ထဲကိုကျွန်တော်တခါတည်းတွားကြည့်လို့ရတယ် finder ထဲမှာကျွန်တော်အဲ့ဒီလမ်းကြောင်းလေးကိုကျွန်တော်ရိုက်ကြည့်လိုက်တယ်အဲ့ဒီမှာ include folder အောက်ထဲမှာဆိုရင်ကျွန်တော် npm နဲ့သက်ဆိုင်တဲ့ဒီမှာ node တွေပါတယ်ကိုကျွန်တော် install လုပ်လာတာတွေ့ရပါတယ်အဲ့တော့ကျွန်တော်လိုချင်တာကကျွန်တော်ဒီ system လမ်းကြောင်းထဲမှာထည့်ချင်တာပေါ့ကျွန်တော်ထည့်ချင်တာကကျွန်တော် user လမ်းကြောင်းထဲမှာထည့်ချင်တာ okay ကျွန်တော်ထည့်ချင်တာကဒီမှာ user account ရဲ့လမ်းကြောင်းထဲမှာထည့်ချင်တာအဲ့တော့ကျွန်တော်ဒီ system လမ်းကြောင်းထဲကနေကျွန်တော် user account လမ်းကြောင်းတွေကိုကျွန်တော်ပြန်ပြောင်းရမယ်ပြောင်းရဆိုတော့ npm config ခဏလေးရှင်းရှင်းလင်းမြင်အောင် clear ရင်လုပ်လိုက်မယ် npm config ပြီးတော့မှကျွန်တော် set preface ထဲမှာ user account ထဲကကျွန်တော်ခဏလေး user account ထဲမှာကျွန်တော် folder လေးတစ်ခု insert လိုက်တာပို့ပြီးတော့ကောင်းပါမယ်အဲ့တော့ကျွန်တော် make directory npm global ဆိုပြီးတော့ကျွန်တော် folder တစ်ခုဆောက်ရမယ်အဲ့တော့ folder နာမည်ကကိုကြိုက်တဲ့နာမည်ပေးလို့တော့ရတယ်ဒါပေမဲ့ကျွန်တော်တင်တော့သူနဲ့ live ရောင်းညစ်တွေဖြစ်အောင်ပေးတာပိုကောင်းပါတယ်အဲ့တော့ကျွန်တော် folder user account ရဲ့အောက်ထဲမှာဆောက်ချင်တော့ကျွန်တော် user account အောက်ထဲက npm နောက်ဆုံး user account အောက်ထဲကိုကျွန်တော်အရင်သွားလိုက်မယ် cd user account အောက်ထဲသွားလိုက်ပြီအဲ့တော့ထဲမှာ make directory ထဲက npm global okay ကျွန်တော် global တစ်ခုကိုအရင်ဆောက်လိုက်ပြီအဲ့တော့ကျွန်တော် global ဆောက်ပြီးတော့ကျွန်တော်အဲ့နေရာသွားလိုက်မယ် cd npm global ပေါ့ကျွန်တော်အဲ့နေရာရောက်သွားပြီ okay clear နောက်တစ်ခေါက်လုပ်လိုက်ပါမယ် clear နောက်တစ်ခေါက်လုပ်လိုက်ပြီပြီးတော့မှကျွန်တော်မလုပ်ပါလဲဆိုတော့ခုန preface ကိုကျွန်တော်သွားပြီးတော့ထည့်မှာဖြစ်ပါတယ် sudo npm config set preface ထဲမှာကျွန်တော် user account အောက်ထဲကnpm global ဆိုပြီးတော့ကျွန်တော်သွားထည့်မှာဖြစ်ပါတယ်အဲ့တော့တကယ်လို့များဒီလိုမထည့်ချင်ဘူးဆိုရင်ကျွန်တော်ဒီလိုမထည့်ဘဲနဲ့ user account အောက်ထဲကကျွန်တော်လာပေါ်သိမ်းထဲမှာကျွန်တော် npm global ဒီလိုမျိုးလာထည့်လို့ရတယ်အဲ့တော့ဒီလိုလာထည့်တာစာရင်ကျွန်တော် dynamically ဖြစ်အောင်ဒီလိုလာထည့်တာရော user account ဒါဆိုကျွန်တော် user account ကိုညွှန်းတာဖြစ်တယ်အဲ့ဒီထဲမှာ npm global okay နောက် preface လေးကိုထည့်လိုက်ပြပါမယ်အဲ့တော့ကျွန်တော်သူ password တောင်းတယ်အဲ့တော့ကျွန်တော် password ရိုက်ထည့်လိုက်ပါမယ်ဟုတ်ပြီကျွန်တော်ဒါပြီးသွားပြီအဲ့တော့ကျွန်တော်ပြီးသွားတဲ့အချိန်မှာကျွန်တော်ကိုယ့်ရဲ့ home user account တွေပြန်ရောက်သွားပြီပြန်သွားလိုက်မယ်ပြီးတော့မှကျွန်တော်ပထမဆုံး npm ကိုကျွန်တော် update လုပ်အောင် npm install global ကျွန်တော် globally install လုပ်မယ်ပေါ့ပြီးတော့မှ npm latest ပေါ့နောက်ဆုံး version လေးကို install လုပ်မယ်လို့ကျွန်တော်ပြောလိုက်ပါတယ် okay ကျွန်တော်နောက်ဆုံး version လေးကိုကျွန်တော် install လုပ်ပြီအဲ့တော့ခဏလေးစောင့်ပါမယ်ဟုတ်ပြီသူ install လုပ်ပြီးသွားပြီသူဘယ်မှာ install လုပ်ရလဲဆိုတော့ကျွန်တော်တို့ခုနလမ်းကြောင်းညွှန်းထားတဲ့ user တွေကနောက်ပေါ်တဲ့နေရာမှာ npm global တွေက vein ထဲမှာ okay vein ထဲမှာဆိုရင်သူ execute လုပ်လို့ရတဲ့ command တွေကိုရောက်နေပြီအဲ့တော့ကျွန်တော် npm က execute လုပ်ရတဲ့ command nph/execute လုပ်ရတဲ့ command ဆိုပြီးတော့သူနောက်တစ်ခုထွက်လာတာတွေ့ရတယ်အဲ့တော့ကျွန်တော်တို့ package လေးတွေနည်းနည်း install လုပ်ကြည့်အောင် npm install
globally ကျွန်တော် globally install လုပ်မယ်အဲ့ဒီထဲမှာဘယ်တွေကို install လုပ်ဘယ် file ကို install လုပ်မှာဆိုတာ js hint ဆိုရဲ library ကို install လုပ်မယ်အဲ့တော့တကယ်တော့တစ်ခါတလေဆိုရင်ကျွန်တော် package library တွေကိုနာမည်တွေကိုအတိအကျမသိဘူးဆိုရင်ကျွန်တော်တို့ npm package တွေမှာကျွန်တော်သွားကြည့်လို့ရတယ် js hint ဆိုပြီးတော့ကျွန်တော်သွားကြည့်လို့ရတယ် okay ကျွန်တော်ရိုက်ရှာကြည့်လိုက်တယ် okay ဒီမှာ js hint ဆိုတာကျွန်တော်ဒီမှာထွက်နေပြီအဲ့တော့ဒီမှာတစ်ခါတည်းသူ့မှာကြတော့ install ကြတော့သူ i ကိုအတူကောက်လေးနဲ့ရေးလို့ရတယ်ဒါပေမဲ့ကျွန်တော် install ဒီမှာကျွန်တော်ပြည့်ပြည့်စုံရေးလိုက်တယ် install ပြီးတော့မှလုပ်တာကျွန်တော် globally install လုပ်တာဖြစ်ပါတယ်အဲ့ဒီတော့ package နာမည်တွေတစ်ခါတလေမသိဘူးဆိုရင်ကျွန်တော်ဒီမှာ npm.js.conf ထဲဝင်လာမယ်ပြီးတော့မှရှာကြည့်လို့ရပါတယ်ဟုတ်ပြီကျွန်တော် js hint library ကိုကျွန်တော် install လုပ်လိုက်တယ် okay ခဏလေးစောင့်ပါမယ်ဟုတ်ပြီကျွန်တော် js hint library ကို install လုပ်ပြီးတဲ့အချိန်မှာကျွန်တော် js hint ကို install လုပ်လိုက်တဲ့အချိန်မှာကျွန်တော်ဒီမှာcommand not found ဆိုပြီးတော့ကျွန်တော်ဒီလိုမျိုးလာပြတယ်တကယ်တမ်းကျွန်တော်တို့ install လုပ်ပြီး js hint ကိုကျွန်တော် install လုပ်ပြီးပြီဒါပေမဲ့ command not found လာပြနေတယ်ဆိုရင်ကျွန်တော်ဘယ်လိုလုပ်ရမလဲဆိုတော့sudo nano ပြီးတော့မှ user account တွေက web profile ကိုကျွန်တော်တို့ update သွားလုပ်ရမှာဖြစ်ပါတယ် web profile okay အဲ့ဒီထဲမှာ export လုပ်ရမယ်ဘာကို export လုပ်ရမလဲ path ကို export လုပ်ရမယ်ဘယ် path ကိုလဲကျွန်တော် user account ထဲမှာကျွန်တော် npm global တွေကကျွန်တော်တို့ frame ကို export လုပ်ရအောင်ဟုတ်ပြီကျွန်တော်ဒါကို export လုပ်လိုက်ပြီဆိုရင်အဆင်ပြေပြီဒါပေမဲ့ကျွန်တော်နောက်ကကျွန်တော် semicolon ကျွန်တော် path ဆိုပြီးတော့ထည့်ပေးရပါတယ်ဘာကြောင့်ထည့်ပေးရလဲဆိုတော့တခြား system ထဲမှာကျွန်တော်တို့ OS ထဲမှာတခြား path file တွေပါတယ်ရှိရဆိုရင်သူကနောက်ထပ်ပြီးတော့လာလို့ရအောင်လို့ကျွန်တော်ဒီလို path ကို semicolon နဲ့ထည့်ပေးရတာဖြစ်ပါတယ်ပြီးတော့မှကျွန်တော် file ကို save သိမ်းမယ် okay save သိမ်းပြီပြီးတော့မှကျွန်တော် web profile ကိုကျွန်တော်တို့တစ်ခုခုပြင်လိုက်ပြီဆိုရင်ကျွန်တော်ဘာလုပ်ရမလဲ sources ကို update လုပ်ပေးရမှာဖြစ်ပါတယ် okay ကျွန်တော် source ကို update လုပ်တဲ့ရင်ရပြီအဲ့တော့ကျွန်တော်တစ်ခါတော့ပြန်သုံးသပ်ကြည့်အောင် brew ကိုပထမဆုံးနေနဲ့ကျွန်တော်တို့တစ်ခါတော့ပြန်သုံးသပ်ကြည့်မယ်ဆိုရင် clear ရအောင်မယ် brew ကိုပထမဆုံး brew install node ကို install လုပ်မယ်ဟုတ်ပြီပြီးတော့ကျွန်တော် node ကို install လုပ်ပြီဆိုတော့ကျွန်တော်နောက်ထပ်တစ်ခုကဘာလုပ်မှာလဲ user အောက်ထဲကdirectory တစ်ခုလုပ်မယ်ဘယ်ထဲမှာလဲကျွန်တော်တို့ user အောက်ထဲမှာကျွန်တော်တို့ npm global ဆိုပြီးကျွန်တော် folder တစ်ခုစောင့်မယ်ဟုတ်ပြီကျွန်တော် npm ဆိုပြီး folder တစ်ခုစောင့်ပြီးပြီဆိုရင်ကျွန်တော်အဲ့ဒီထဲမှာဗာထည့်မှာလဲ npm sudo npm config set ဆိုပြီးတော့ကျွန်တော်တို့ preface ကိုထည့်မယ် preface ကကျွန်တော်ဘယ်လိုနည်းနဲ့ထည့်လို့ရတယ် user အောက်ထဲကကျွန်တော်ပေါ်သိမ်းထဲမှာnpm global ဆိုပြီးတော့ကျွန်တော်ဒီလိုနည်းနဲ့လည်းလာထည့်လို့ရတယ်လို့ကျွန်တော်တို့ဘာလို့မို့လဲ user account ထဲမှာ npm global ဆိုပြီးတော့ကျွန်တော်ဒီလိုအတူကောက်လေးလည်းလာထည့်လို့ရပါတယ်ဟုတ်ပြီကျွန်တော်ဒီမှာ config ကို preface လုပ်ပြီးပြီ preface လုပ်ပြီးတော့ကျွန်တော်ဘာလုပ်ရမှာလဲပြီးတော့မှကျွန်တော်တို့comment လိုက်တွေ execute လုပ်လို့ရအောင် js hint တွေ execute လုပ်လို့ရအောင်ကျွန်တော်နောက်ပိုင်းကျရင် react တွေပါတယ်ထည့်လိုက်ပြီဆိုရင် mph တို့ကျွန်တော်တို့တခြား comment တွေ execute လုပ်လို့ရအောင် gap ထည့်လိုက်ပြီဆိုရင် gap တို့ပါတော့အဲ့မှာ SCSS ထည့်လိုက်ပြီဆိုရင် SCSS တို့ပါတော့ execute လုပ်လို့ရအောင်ကျွန်တော်ဗာထည့်ရမှာလဲဆိုတော့ကျွန်တော်တို့ execute npm execute လုပ်လို့ရတဲ့ main path လေးကိုတော့ထည့်ရမှာဖြစ်ပါတယ်အဲ့ဒါကိုကျွန်တော်တကယ်တမ်းတော့ကြည့်လိုက်ရင်မြင်ရပါတယ်main ထဲက npm global ထဲမှာကျွန်တော် main ထဲကဒီမှာ path လေးရှိတယ်ကျွန်တော်တို့ install လိုက်တယ် path လေးအဲ့တော့အဲ့ဒီ comment တွေတော့ထည့်ဖို့အတွက်ဆိုရင်ဆိုတော့ nano ကျွန်တော်တို့ user account ထဲက web profile ထဲမှာကျွန်တော်တော့ထည့်ရမှာဖြစ်ပါတယ်အဲ့ web profile ထဲမှာကျွန်တော်ဒီ export path ဆိုပြီးတော့ကျွန်တော်ဒါလေးကိုလာထည့်မယ်အဲ့တော့ထည့်တဲ့အချိန်မှာသတိတော်ထားရမယ်ကျွန်တော်ဒီနားလေးမှာ speed bar လေးမပါဖို့အရေးကြီးပါတယ်ပြီးတော့မှကျွန်တော်ဒီထဲမှာနောက်ဆုံးမှာလဲ user account ထဲမှာကျွန်တော်တို့ npm global ထဲမှာ vein ထဲကကျွန်တော်နောက်ဆုံးမှာ system path ကိုရှင်းမြအောင်အတွက်ကိုကျွန်တော် semicolon လေးနဲ့ path ကိုပါထည့်ပေးရမှာဖြစ်ပါတယ်ပြီးတော့မှကျွန်တော်ဘာလုပ်ရမှာလဲနော်ပြီးတော့မှကျွန်တော်ဘာလုပ်ရမှာလဲဆိုတော့sources ဆိုပြီးတော့ကျွန်တော် web profile ကိုကျွန်တော်တို့ web profile ကိုကျွန်တော် update လုပ်ပေးရမှာဖြစ်ပါတယ်